နာမည်ကျော် Samsung အုပ်စုရဲ့လက်ရှိခေါင်းဆောင်ဘီလီယံနာတထေးလီဂျေယွန်းကိုတရားမဝင် Proposal 4ဆေးဝါးအလွဲသုံးမှုအတွက်အော်တိုဘားလ12ရက်အင်္ဂါနေ့ကရုံးတင်စစ်ဆေးခဲ့ပါတယ်။ကမ္ဘာအကြီးဆုံးစမတ်ဖုန်းထုတ်လုပ်သူ Samsung Electronics ရဲ့ဒုတိယဥက္ကဋ္ဌနဲ့ Food Magazine ရဲ့အဆိုအရ298ရောက်မြောက်ကမ္ဘာအချမ်းသာဆုံးဖြစ်သူလီဂျေယွန်းဟာ2019နဲ့2018ခုနှစ်တွေအတွင်းဆိုးရှိ Plastic Surgery ဆေးကန်းတစ်ခုကနေ၎င်းဆေးဝါးကိုအကြိမ်ကြိမ်ရယူသုံးစွဲခဲ့တယ်လို့စွပ်စွဲထားပါတယ်။ Proposal 4ကိုပုံမှန်အားဖြင့်ထုံစေးအဖြစ်အသုံးပြုကြပေမဲ့တခါတရံမှာအပန်းဖြေဖို့အတွက်လည်းအသုံးပြုကြပြီး2009ခုနှစ်က Pop Star အဆိုတော် Michael Jackson တည်ဆုံးရခြင်းဟာ၎င်းဆေးဝါးအလွန်ကြုံသုံးစွဲမိတဲ့အတွက်ဖြစ်တယ်လို့ဆိုပါတယ်။တောင်ကိုရီးယားမှာတော့၎င်းကဲ့သို့သုံးစွဲမှုကိုတာမန်သေးငယ်တဲ့ပြစ်မှုတစ်ခုအဖြစ်ရှုမြင်တာကြောင့်တရားစွဲဖို့မလိုတဲ့အထွေထွေပြစ်မှုခေါင်းဆောင်အောက်မှာဝန်တန်း90တန်ရိုက်ဖို့အစိုးရရှေ့နေတွေကအဆိုပြုခဲ့ပေမဲ့တရားရုံးကအဆိုပြုချက်အလုံးကိုပယ်ချပြီးရုံးတင်စစ်ဆေးဖို့အမိန့်ချမှတ်ခဲ့ပါတယ်။မိဂိုယောင်ဝတ်စုံနဲ့နှကောင်းစီးတက်ထားတဲ့လီဂျေယွန်းဟာဆိုးဗဟိုတရားရုံးကိုဝင်လာချိန်မှာနှကန်းကိုတင်းတင်းစေ့ထားပြီးတရင်တောက်တွေရဲ့မိကွန်းတွေကိုမတိကျိုးကျုံပြုခဲ့ပါတယ်။တရားရုံးမှာအစိုးရရှေ့နေတွေက1,800တိုးပြီးဒဏ်ရိုက်ဖို့တောင်းဆိုခဲ့တယ်လို့ယွန်ဟက်တရင်ဌာနကဆိုပါတယ်။လီရဲ့ရှေ့နေတွေကတော့ဆေးအတွက်သုံးစွဲခြင်းဖြစ်ကြောင်းဆက်လက်ခုခံထွက်ဆိုခဲ့ပါတယ်။လီရဲ့ကျန်းမာရေးအတွက်ဆရာဝန်တယောက်ရဲ့ညွှန်ကြားချက်နဲ့ဆေးကိုအသုံးပြုခဲ့တာဖြစ်ကြောင်းအရင်ကတည်းကထွက်ဆိုပြီးဖြစ်ပါတယ်လို့သူတို့ကဆိုပါတယ်။ Samsung Electronics ကတော့တစုံတရာမှတ်ချက်ပေးဖို့ညှင်းဆိုခဲ့ပါတယ်။၎င်းရဲ့ကုမ္ပဏီဟာတောင်ကိုရီးယားကလုပ်ငန်းစုကိုလွှမ်းမိုးထားတဲ့ခြေဘူခေါ်မိသားစုပိုင်လုပ်ငန်းထဲမှာအကြီးဆုံးဖြစ်ပြီးကမ္ဘာ12ခုမြောက်အကြီးဆုံးစီးပွားရေးလုပ်ငန်း Samsung အုပ်စုရဲ့အထင်ကရလုပ်ငန်းခွဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကဖခင်ကွယ်လွန်သွားပြီးတဲ့နောက်မှာကုမ္ပဏီရဲ့အစဉ်လာခေါင်းဆောင်ဖြစ်လာခဲ့ပါတယ်။တောင်ကိုရီးယားသမ္မတဟောင်းပက်ကွန်ဟီရဲ့အကျင့်ပြတ်ခြားစားမှုအရှုပ်တော်ပုံနဲ့ဆက်ဆက်ပြီးသူ့ကိုလက်ပေးမှုငွေကြေးအလွဲသုံးမှုတို့အပြင်အခြားပြစ်မှုများအတွက်ထောင်နဲ့နှစ်နှစ်ခွဲချမှတ်ခဲ့ရာကပြီးခဲ့တဲ့လမှာစော်ပြီးပြန်လွတ်လာခဲ့ပါတယ်။အခုလိုစော်ပြီးလွတ်ပေးခြင်းဟာတောင်ကိုရီးယားရဲ့အကျင့်ပြတ်ချစားမှုသို့မဟုတ်အကွန်ရှောင်မှုကြောင့်ထောင်ဒဏ်ချမှတ်ခံရတဲ့စီးပွားရေးလုပ်ငန်းခေါင်းဆောင်တွေကိုပြစ်ဒဏ်လျှော့ပေါက်ပေးခြင်းရဲ့နောက်ဆုံးသာရကတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီနောက်ပိုင်း Samsung Electronics ဟာဒေါ်လာ205ဘီလီယံတန်အရမ်းရင်းနှီးမြှုပ်နှံမှုအစီအစဉ်ကိုကြေညာခဲ့ပြီး၎င်းရဲ့၄ဘုံ၃ဘုံဟာတောင်ကိုရီးယားအတွက်အစီအစဉ်ဖြစ်ပါတယ်။ဒါပေမဲ့လီဟာ Samsung ရဲ့ထိတ်ဆုံးနေရာကိုစက္ကန့်ဖို့အတွက်ချောမွေအောင်စူးစမ်းခဲ့တယ်ဆိုတော့တီးကြားဆွဆွဲချက်တွေအတွက်အမှုရင်ဆိုင်နေရာဆဲဖြစ်ပြီးဒီအငင်းပွားပေါ်ရာကိစ္စအတွက်ပဲပက်စီကနေအခုညတောင်းခဲ့တယ်လို့ဆိုပါတယ်။